ကရင်ပြည်နယ်ဖမ်းမြို့တွင်စိုက်ထူထားတဲ့မျိုးဘာသာသာသနာဆောင်ရှောက်ရေးအဖွဲ့မဘာသာဆိုင်ဘုတ်တွေကိုမဖြုတ်သိမ်းဘူးလို့ဇွဲကွင်စီရတော်ကြီးကမင်ကြားလိုက်ပါတယ်ဒီသတင်းကိုတော့ Talking You ကတင်ဆက်ထားပါရဲ့ရှင်ဇူလိုင်လ15ရက်နေ့နောက်ဆုံးထားပြီးတနင်္ဂနွေလုံးကမဘာသာဆိုင်ဘုတ်တွေကိုဖြုတ်သိမ်းမှုမဘာသာနာမည်ကိုမတုံ့ဆွဲကြဖို့တန်ခါမဟာနာယကမဟာနာအဖွဲ့ကညွန်ကြားထားပါတယ်ဒါပေမဲ့ကရင်ပြည်နယ်ဖမ်းမြို့တွင်စိုက်ထူထားတဲ့မျိုးဘာသာသာသနာဆောင်ရှောက်ရေးအဖွဲ့မဘာသာဆိုင်ဘုတ်တွေကိုတော့လုံးဝမဖြုတ်သိမ်းဘူးလို့စေကွေရင်ဆရာတော်ကမိန်ကြားလိုက်ပါတယ်။အခုကိုကြီးတို့မဘာသာဆိုင်ဘုတ်ကိုဘယ်နည်းဘူးလဲဖြုတ်မလဲ။အဲ့ဒါဖြုတ်ရရင်လည်းဖြုတ်ပါ။အဲ့တော့ဘာအကျိုးကြီးမလဲ။အဲ့သူတို့လည်းဖြုတ်လို့ညာညာအဖွဲ့လုံးလိုက်ရင်မဖြစ်မဲ့သူတို့ပဲဒုက္ခရောက်မယ်။သူတို့ပဲနာမဖြစ်။ဒီလိုလုံးနေမဲ့အစားတို့ကပြောမိပြီးမာဝါပြီး။နောက်မှမာကာယမဟာနာနဲ့မဘာသာနဲ့ဆွေးနွေးမဲ့တိုက်ပြမယ်။မကောင်းလား။ဆွေးနွေးတိုင်ပင်၌ပြည်သူတွေအားလုံးသာဓုခေါ်ကြ။ဇွဲကပင်ဆရာတော်ဟာမဟာနာနဲ့မဘာသာတို့ဆွေးနွေးတိုင်ပင်ညှိနှိုင်းလုပ်ကြဖို့မိန့်ကြခဲ့တာနဲ့ပတ်သက်လို့ DVB သတင်းတောက်ကသာသနာရေးနဲ့မွန်တိုင်းသားရေးရာဝန်ကြီးဦးမင်းတင်ဝင်းကိုတွားရောက်မေးမြန်းခဲ့ရမှာတစ်ဖက်နဲ့တစ်ဖက်တွေ့ဆုံဆွေးနွေးရင်အကောင်းဆုံးနည်းလမ်းဖြစ်တယ်လို့ပြန်လည်ပြောကြားခဲ့ပါတယ်။ဒီနှစ်ဖက်ကတစ်ဖက်နဲ့တစ်ဖက်တွေ့ဆုံရင်လည်းအကောင်းဆုံးနည်းလမ်းတွေ့ဆုံရင်လည်းဆန္ဒရှိကြဝန်သားများကြီးကြီးများဒါရန်ပြရပြတောင်းအာငါတို့နောက်ဘက်ကလက်နက်ကန်ရှိတယ်၊ဒီနောက်ဘက်ကပါရှိတယ်ဆိုပြောလာနေပြီလေတော့ဒီကနေ့အချိန်တွေကဆိုင်းဘုတ်ကိုဖြုတ်ပြီနောက်တစ်ခုကအဘာလူဘက်ကလည်းဆိုင်းဘုတ်ကိုဖြုတ်ရင်ဖြုတ်မဖြုတ်ရင်ငါတို့လာဖြုတ်မယ်လို့တကားပြောလာဆိုင်းဘုတ်ဖြုတ်တည်တယ်လို့ဆိုင်းဘုတ်ဖြုတ်ရမယ်လို့အမိန့်ထုတ်လာတာဟောရှိတယ်အဲ့တော့ဆန္ဒရေးနေပြောလာပြီမဲ့အခုဆိုရင်တန်းနိုင်ဆုံးရရှိစေဆွဲလာလက်ရှိချိန်ဒီမှာတော့မန္တလေးနဲ့ကရင်ပြည်နယ်မှာဆိုင်းဘုတ်တွေမဖြုတ်သိမ်းသေးပဲဒါကိုသက်ဆိုင်ရာတိုင်းအစိုးရတွေကကင်တွဲမယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနညွှန်ကြားရေးမှူးဦးအောင်ဆန်းဝင်းကပြောကြားထားပါတယ်တချို့ဒေသတွေမှာလည်းမဘာသာဆိုင်းဘုတ်ဖြုတ်ချပြီးဗုဒ္ဓဓမ္မပရာဟိတဖောင်ဒေးရှင်းဆိုင်းဘုတ်တွေကိုပြန်တင်တာမျိုးတွေရှိနေပါတယ်မဘာသာဟာတရားမဝင်အဖွဲ့အစည်းဖြစ်တဲ့အတွက်မဘာသာအမည်မသုံးဆွဲကြဘူးမေလ23ရက်နေ့ကပြုလုပ်တဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့48ပါးစုံညီအထူးစည်းဝေးပွဲတွေကနေဆုံးဖြတ်ခဲ့တာပါမဟာနာယရဲ့ဆုံးဖြတ်ချက်တွေကိုမလိုက်နိုင်ရင်ယဟန်ပုဂ္ဂိုလ်ဖြစ်ရင်တန်ခါအဖွဲ့စည်းဆိုင်ရာဥပဒေ20မြင်းဆောင်60နဲ့အရေးယူဖို့လူပုဂ္ဂိုလ်ဆိုရင်တော့သက်ဆိုင်ရာတည်ဆဲဥပဒေနဲ့ပြည်ထောင်စုဌာနကအမြန်ဆုံးအရေးယူပေးဖို့ညွှန်ကြားထားပါတယ်ကျွန်မခင်ဗျပါပါရှင်